မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှိဥစွာပြာသခင်ရဲ့ခြေစရကိုချီးမွမ်းပါれစာတန်ချီနှောင်ခြင်းမှလွတ်မြောက်သော2022ဆိုတဲ့ကောင်းခြင်းနဲ့လူကအခန်းကြီး73အငယ်17ကနေ19ကိုဆင်ခြင်သွားခြင်းပါれအငယ်16မှာ18နှစ်ပတ်လုံးစာတန်ချီနှောင်သောအာဗြဟံဤသမီးဖြစ်သောဤမိန်းမကိုဤချီနှောင်ခြင်းမှဥပုံနေ၌မလွတ်ရသလိုဟုမိန့်တော်မူ၏။တနေ့မှာသခင်ယေရှုခရစ်တော်ဟာယူဒတ်တရားစရံမှာတရားဟောနေတဲ့အချိန်18နှစ်ပတ်လုံးနှဆူဆွဲပြီးတော့ယောဂနှိပ်စက်ခြင်းကိုခံရတဲ့မိန်းမတစ်ယောက်ရှိနေပါတယ်။ဒါကိုကြည့်တဲ့အခါမှာနှဆူတွေဟာရုပ်လောကကိုထိခိုက်စေနိုင်တဲ့ဝိညာဉ်ဆွမ်းအားတွေရှိနေတယ်ဆိုတာတွေ့ရပါတယ်။အဲ့ဒီမိန်းမဟာကြောကုန်းနေပြီးတော့မှကုခန္ဓာကိုမဆက်နိုင်ရှာဘူး။သခင်ယေရှုခရစ်တော်ကအဲ့ဒီမိန်းမကိုမြင်တဲ့အခါမှာခေါ်လိုက်ပြီးတော့အချင်းမိန်းမတင်ဒီအနာယောဂနဲ့လွတ်ပြီးဆိုတော့မှသူ့အပေါ်ကိုလက်တင်လိုက်တဲ့အခါမှာအဲ့ဒီမိန်းမဟာချက်ချင်းတက်မှတ်ခြင်းကိုရောက်သွားပြီးတော့မှဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းပါတယ်။အဲ့ဒီနေ့ဟာဥပုံနေ့ဖြစ်ပါတယ်။ဥပုံနေ့မှာအနာရောဂါငြိမ်းစေတဲ့အတွက်တရားစရံမှုကအမျက်ထွက်ပြီးတော့မှအလုတ်လုတ်ရတဲ့နေ့6ရက်ရှိတယ်။အဲ့ဒီနေ့မှာလာပြီးတော့မှဘုရားသခင်စီကအနာရောဂါငြိမ်းစေခြင်းကျေးဇူးကိုခံကြပါ။ဥပုံနေ့မှာတော့မလာမခံကြပါနဲ့လို့ပရိသတ်တွေကိုပြောဆိုပါတယ်။တရားစရမှုဟာဘာသာရေးလှုပ်ရှားနေတဲ့သူဖြစ်တယ်။ပညာတရားကိုကြက်တဲစွာစောင့်ထိန်သူဖြစ်ပေမဲ့လည်းမေတ္တာကရုဏာတရားခေါင်းပါတဲ့သူဖြစ်တယ်။တကယ်လို့မေတ္တာစေနာရှိသူမှန်မယ်ဆိုရင်တော့ဆက်ရှင်နဲ့လုံလုံဒုက္ခရောက်ပြီးတော့မှကျန်းမာလာတဲ့သူကိုအဲ့ဒီလိုစိတ်အနှောက်အယှက်ဖြစ်အောင်ပြောရမှာမဟုတ်ပါဘူး။သခင်ယေရှုခရစ်တော်ကတရားစရမှုကိုလျှို့ဝှက်တဲ့သူဥပုံနဲ့မှမြင်းနွားတွေကိုလွတ်ပြီးတော့မှရေတိုက်ကြတယ်မဟုတ်ဘူးလား။18နှစ်ပတ်လုံးစာတန်ချီနှောင်ထားတဲ့အာဗြဟံသမီးဖြစ်တဲ့ဒီမိန်းမကိုချီနှောင်ခြင်းကနေဥပုံနေမှာမလွတ်ရဘူးလားလို့မိန့်တော်မူပါတယ်။အဲ့လိုပြောလိုက်တဲ့အခါမှာသခင်ယေရှုနဲ့ဆန့်ကျင်ဘက်မှာနေတဲ့သူတွေရှက်သွားကြပြီးတော့လူအပေါင်းကတော့နှစ်သက်ဝမ်းမြောက်ကြတယ်ဆိုတော့တွေ့ရပါတယ်။ကျွန်တော်တို့ဟာကြာဆုံးနေတဲ့ကဘာကြီးထဲမှာနေတဲ့သူတွေဖြစ်ပါတယ်။ဒါကြောင့်ယောဂါတွေမတန်ဆွမ်းမှုတွေပြဿနာအမျိုးမျိုးတွေအဖြစ်များပါတယ်။အဲ့ဒါတွေရဲ့အကြောင်းရင်းကတော့စာတန်ရဲ့ direct တိုက်ခိုက်ခြင်းပဲဖြစ်ပါတယ်လူတွေရဲ့နာမချမ်းမှုတွေဟာအကြောင်းရင်းတွေဘလို့ပဲဖြစ်နေပါစေပြဿနာရဲ့အကြောင်းရင်းတွေဟာဘလို့ပဲဖြစ်နေပါစေကျွန်တော်တို့ကဘာပေါ်မှာရှိတဲ့မကောင်းမှုအလုံးအဓိကအရင်အမြစ်ကစာတန်စီကဆိုတာပြောနိုင်ပါတယ်စာတန်ဟာချီနှောင်ခြင်းအမျိုးမျိုးနဲ့ဖျက်ဆီးနေတဲ့သူဖြစ်ပါတယ်သခင်ယေရှုခရစ်တော်ကတော့စာတန်မှနဲ့ဒါမှမဟုတ်ဘလို့ယောဂများထက်မဆိုသာပြီးတော့မှတကူကြည့်ပါတယ်ကျွန်တော်တို့နေထိုင်ခဲ့တဲ့မြန်မာနိုင်ငံမှာလည်းပဲစာတန်ဟာမတရားတဲ့သူတွေကိုအသုံးပြုပြီးမှချီနှောင်ခြင်းအမျိုးမျိုးနဲ့ဖျက်ဆီးနေခဲ့ပါတယ်။ပြီးခဲ့တဲ့2021မှာတော့ကာယောဂါဆိုချီနှောင်ဖျက်ဆီးမှုတင်တာမကပဲနဲ့ဆက်အာနာရှင်စနစ်ဆိုးတဲ့တင်းကျပ်တဲ့ချီနှောင်မှုနဲ့အဖက်ဖက်ပျက်စီးအောင်လှုပ်ဆောင်နေခဲ့တာတွေ့ရတယ်။မြန်မာနိုင်ငံဟာဆက်အာနာရှင်စနစ်ဆိုးရဲ့ချီနှောင်မှုတံကိုခံခဲ့ရပြီးတော့မှဖြောင့်မတ်နိုင်အောင်နှစ်ပေါင်းရှည်ကြာလာပြီဖြစ်တဲ့ကြောကုန်းခဲ့တဲ့ဝေဒနာဆိုတဲ့ဖြတ်မတ်စွာအသက်မရှင်နိုင်ခြင်းလက်ပီးလက်ယူမှုဆိုတဲ့စိတ်တက်မဖြောင့်မမှန်ပျက်စီးမှုတွေအထက်ဖားအောက်ဖိစိတ်လုံးမမှန်ကံမှုတွေအမျိုးမျိုးကိုခံနေခဲ့ရပြီးတော့မှ2021ခုနှစ်မှာတော့ပိုဆိုးတဲ့ဝေဒနာတွေတွေ့ကြုံခံစားနေခဲ့ရတယ်။ဒီစနစ်ဆိုးကြောင့်လူတွေအနေနဲ့အလုတ်အကန်အတွေးခေါ်စာဝတ်နေရေးစီးပွားရေးနိုင်ငံရေးစတဲ့ကဏ္ဍအမျိုးမျိုးမှာဖြောင့်မတ်မှန်ကန်မှုတွေမရှိနိုင်ခဲ့တဲ့ကြောကုန်တဲ့ဝေဒနာကိုခံစားခဲ့ကြရတာဖြစ်ပါလေ။အခု2022မှာတော့ကြောကုန်တဲ့နာကျင်မှုယောဂဝေဒနာများကနေသခင်ယေရှုခရစ်တော်လက်တင်ခြင်းအပြင်ချက်ချင်းတက်မှတ်ခြင်းကိုဘုရားသခင်ကြည်သူတော်အပြင်ဖြောင့်မတ်မှန်ကန်စွာအသက်ရှင်နိုင်တဲ့ထာဝရဘုရားကိုလည်းသိကျွမ်းတဲ့ပညာနဲ့ပြည့်စုံတဲ့နိုင်ငံတကာနိုင်ငံဖြစ်လာဖို့ဆုတောင်းပြီးတော့ညှော်လင့်နေမိပါလေ။စာတန်ချီနှောင်မှုကင်းလွတ်ခြင်းနဲ့အတူသခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းဥပင်ကလေးတရားကိုလည်းအရင်ကထက်ပိုတိုးပြီးတော့လူတွေသိနာလေလက်ခံနိုင်ခြင်းအပြင်လေကိုခန္ဓာစိတ်ဝိညာဉ်အားလုံးကယ်လွတ်ခြင်းချမ်းသာရဖို့လေမျှော်လင့်နေမိပါတယ်စာတန်ချီနှောင်ခြင်းမှလွတ်မြောက်သော2022အဖြစ်ဘုရားသခင်က
ကောင်းချီးပေးပါမယ်အကြောင်းဆုတောင်းနေရင်ကျမ်းနာဆင်ခြင်သူအားလုံးအပေါ်ဖခင်အသက်တပံကောင်းချီးပေးပါစေအာမင်ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆောအပ်ပါသည်။